တရားရဂိုင်းနှုံနှက်တိုက်စစ်စစ် Brands နှက်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပလူပြူထားပါရเนี่ยได้ไม่รู้ว่าซิไฟซ่าเนี่ยเนาะซ่าเลยกูก็กูไม่ได้ซับปูปะเนาะเพราะฉะนั้นซุนโลบเป็นมันในเฉยมาสเตรสเยอะมั้ยแล้วก็ไฟก็ซ่าเลยไอ้เฉยมาไม่ซ่าอูสุรุษิงกูขนาดกูไม่ใส่อ่ะจ้าสมมุติว่าดิไฟซ่าเราไม่ซ่าอูสุรแล้วหาแต่กูก็ညှင်းใส่อ่ะจ้าประดานี้มันล้ํามันเลยไม่เข้าปูตะคู่ละชื่อซ่าเหมือนสุรุษิงเนาะดิกูจ้ํามาเยเนี่ยไม่ยึดแต่หาไฟซ่าเลยสรั้นเค้กดิซ่าไล่เนาะถ้ามาเลยไฟซ่าเลยสรั้นติ๊ดๆเหมี่ยตะเนี่ยทมิ้นละกูไปซ้าไล่ปะทมิ้นซ้าเลยสักคามาแล้วล้อบายีเนี่ยอสีเนี่ยเนไม่ซ้าเว้ยเนี่ยอต้าหลอกกูไปไหนพี่ซ้ามั้ยสีเนี่ยเนไม่ซ้าเว้ยเนี่ยคุณน่ะบอกโลหินหีล้างเนี่ยเว้ยเนพี่ซ้ามั้ยส่วนแต่จ้ํามายีเนี่ยหญีหยุดเลยปะเนาะสอกูอ่ะจ้ํามายีเนี่ยหญีหยุดได้หาโยเยชีลองเทิร์มแพลนเนี่ยซ้าตะปุโลอัดเดอะเซนอ่ะอดิก็ปะเนาะเซนบัวลาโหสร้าแล้วคุณน่ะบอกโลเซนฉิลีจ้องไม่ซ้ากูฉิลีจ้องไม่ซ้าอ่ะอต้าอ่ะตัดได้อสีเซนมาไม่ရှိกูประเซนอฉูไม่ซ้าบ่เปอร์เซนโหซี้จบขึ้นมาเซนจောက်เดနောက်အဆီမစားဘူးအောက်ဖက်ဆိုဇင်းကိုလက်စထရောဇင်းများပြီးသားဖြစ်တဲ့ကြောင့်အဆီမစားဘူးနောက်တစ်ခုကဇင်းခုတ်တွေအချိုရည်ဇင်းမတောက်ဘူးဘာလို့ဆိုတော့ခုတ်တွေ sprite တွေအဲ့ gas bar ရဲ့လူကိုအသားကိုပွားစေတယ်နောက်ဇင်းအယ်ကိုဟောမတောက်ဘူးအယ်ကိုဟောမတောက်ဘူးဖြစ်တဲ့အတွက်ကြောင့်ဇင်းကဒါဒီအရက်ကအဆီတို့ဒီ mixer အဆီတို့အမီးရအဆီတို့ဇင်းမှမတက်ဘူးဆိုတော့ဒါတွေနဲ့နေမယ်ဇင်းကမတက်ဘူးညဆိုလို့ရှိရင်အိတ်ခံလေးဇင်းစားမစားတတ်ဘူးစားလိုက်အန်ဂျင်နဲ့အစာရင်အဲ့ချိန်မှာအလုံးမလုံး digest မလုပ်ဘူးအဲ့ချိန်မှာစွတ်စားလိုက်အန်ဂျင်နဲ့အဲ့တော့ညဘက်ကိုဇင်းအစားမစားနိုင်ဘူးမနက်မိုးလင်းလာရင်ဘိုက်စားအောင်ဇင်းအရန်စားရတယ်။ဒါမဲ့ဇင်းစားရင်ဇင်းကြက်ဥနော် healthy ဖြစ်တဲ့အစားအောင်ဇင်းစားရတယ်။ဒီကတော့ဇင်းကဒီလက်ရှိဘိုက်ပြေသွားတဲ့ feeling ကိုဇင်းတော့မကြည့်ဘူး။အချိန်မှာကိုဖြစ်လာမဲ့ result ကိုပဲဇင်းကကြည့်တယ်။အဲ့တော့ကြောင့်ဇင်းခေါင်းထဲမှာငါဒါရီစားချင်တယ်။စားလိုက်ရင်ငါဘာဖြစ်သွားမလဲဆိုတာကိုဇင်းအမြဲတွေးတယ်။အဲ့တော့အဲ့လိုပုံစံနဲ့ပဲဇင်းအဲ့လိုမျိုးခဏကိုထိနေအဲ့လိုတီးတန့်ကြီးတွေအဲ့လိုအစားအငတ်ခံတာတို့ပိန်ဈေးတောက်တာတို့ဇင်းမလုပ်ဘူး။အဲ့တော့ဇင်းဂျင်သွားတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ပြရှင်တွေက stress များတယ်။ချွေးထုတ်လိုက်မှ the stress ကပြေးတယ်။ဆိုတော့ဇင်ဂျင်လုပ်တယ်သူကပို့ပြီးတော့လဲကျွန်တော်ဆိုကိုလာဂျင်ပို့လို့အပ်တယ်ဂျင်လုပ်လို့ရှင်ကိုလာဂျင်ကပို့ပြီးတက်တယ်နောက်ပြီးတော့ stress ကိုပြေစေတယ်ပေါ့နော်ပြီးတော့ဒီလူတယောက်ကိုဒီမှတ်ညံနေပါတော့ကောင်းလာစေတယ် circulation ပေါ့နော်ပြီးတော့ဒီ cholesterol ပါကြီးစေတယ်ဆိုတော့ရေရှည်အတွက်ကောင်းတယ်ဒီကတော့ဇင် long term ကိုပဲဇင်ကြည့်ရဒီ short term ဘိုက်စာရင်ဆွတ်စားလိုက်တာမျိုးဝါလာမှအစာငတ်ခံတာမျိုးဇင်အဲ့လိုမျိုးနီးမှန်လမ်းမှန်မဟုတ်တဲ့ဟာတွေဇင်မလုပ်ဘူးရှင်ဇင်ကဒီခုနလိုပြောလို့ပေါ့နော်ဟိုအခုရေရင်းတူအခုရေကြီးတောက်တော့မရဘူးဒီခဏကိုရဖို့ဆိုတော့မနက်တည်းရမှာဖြစ်လာမှာမဟုတ်ဘူးနှစ်ပေါင်းများစွာရင်းနှီးခဲ့ရပါတော့နှစ်ပေါင်းများစွာရင်းနှီးမှာရတာခဏဒီအလုံးနဲ့ပေါ့နော်ဒီလုံးနဲ့ကျတော့ရှူတင်မှာကျွေးရထမင်းကိုစားတယ်မနက်ရှူတင်လာမယ်ဆိုလို့ရှိရင်စစ်မှာချက်ပြီးအမေမရှိဘူးဆိုတော့ဟာကျတော့အိမ်မှာချက်ပြီးမဲ့သူမရှိတော့ရှူတင်လာတဲ့ဟာကိုပဲစားရတယ်ရှူတင်မှာစားလိုက်တယ်အဲခါလေးရှူတင်ကအပြန်ကြလို့ရှင်အိမ်မှာအတုံးလေးတစ်ခုလောက်တုတ်ခိုင်းလိုက်တယ်ဆလတ်ဟာမျိုးတုတ်ခိုင်းလိုက်တယ်မနက်ဆိုလို့ရှင်ထမင်းချော်လို့မျိုးစားသွားလိုက်တယ်ဟိုတီးတဲ့ရင်ဘာနဲ့ဘာနဲ့ဘာနဲ့ဘာအဲ့လိုမျိုးတော့ဈေးမစားဖြစ်ပါဘူးအဲ့လိုမျိုးတော့ဒီကတော့ခုနပြောလို့အစားကိုစားရင်ဖျားဟောနဲ့အညီဘာစားစားခြင်းလောဘနဲ့မစားဘူးလောဘနဲ့မစားဘူးလောဘနဲ့မစားဘူးလောဘနဲ့မအိပ်ဘူးလောဘနဲ့မလုပ်ဘူးအဲ့ကိုကိုကိုအမြဲတတိလေးနဲ့ရှင်ပြီးလုပ်တယ်ဘိုက်စားရဲဆိုစွတ်စားရဲအဲ့လိုမျိုးမလုပ်ဘူးဘိုက်စားလဲတပကံပဲဘိုက်မစားလဲတပကံပဲဘိုက်စားလို့နှစ်ပကံစားမရှိဘူးအဲ့လိုမျိုးပေါ့နော်ဟိုပြီးတော့ cake စားခြင်းလဲဆိုလဲတစ်စုံလောက်တော့စားလိုက်တယ်ဟိုစားခြင်းဆယ်ဆိုပြီးတော့6 5 6ခု10ခုလောဘနဲ့မစားဘူးစားခြင်းတော့စားလိုက်တယ်ဒူးတကိုင်ထိန်းတာမရှိဘူးခုနပြောလို့ခြေလေးချောင်းမစားဘူးဆိုတော့ဒါဘုဒ္ဓဘာသာအရာရဲ့ဇင်ကိုရိုင်းဒီကံကောင်းခြင်းနာတွေပါပေါ့နော် net superstition ဖြစ်တယ်အဲ့ကြောင့်အသားကြီးငါကြီးစင်မစားဘူးဒီသဘောပဲရှိတာအဲ့တော့အစီအိုနေမစားဘူးဆိုတော့ကျတော့အစီရခဏကိုတော့မကောင်းအဲ့ဒါကြောင့်အစီမစားဘူးအဲ့လိုမျိုးပါဟုတ်တရားရဂိုင်းနှုံနှက်တိုက်စစ်စစ် Brands နှက်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပလူပြူထားပါ